ားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တို့ခုတင်ဆက်ပေးမှာကတော့ကုန်းမောင်ခေရာဇဝင်နေထဲမှာထင်ရှားကြော်ကြားခဲ့တဲ့အမျိုးသမီးများအကြောင်းပြောပြပေးသွားမယ်။ရာဇဝင်တွေကအဋ္ဌိယဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။စိန်ထူးကြညောင်းလို့အစချီလိုက်တာနဲ့ဘောလေမင်းသမီးလေးလှိုင်းထိတ်ခေါင်တင်ကိုပြေးမြင်ကြမယ်လို့ထင်ပါတယ်မြန်မာတက်ကြရဲ1208ခုနှစ်ခရဲကနန်းရွှဲမှာထင်ရှားခဲ့တဲ့လှိုင်းမျိုးသားမင်းသမီးလေးရဲ့ဘောလေဒေသချင်းနေရာနှစ်ပေါင်း200နီးပါးရှိပြီဖြစ်တဲ့ဒီကနေ့အထိနှောင်းလူတွေအကြောင်းလူသိများထင်ရှားနေစေပါဒါကြောင့်ဒီကနေ့ရဲ့ရာဇဝင်တွေကအဋ္ဌိယအစီအစဉ်လေးမှာတော့ကောင်းမောင်ခစ်တဲ့ကထင်ရှားလာတဲ့အမျိုးသမီးစာဆိုတော့တူဖြစ်တဲ့လှိုင်းထိတ်ခေါင်တင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လှိုင်းထိတ်ခေါင်တင်မင်းသမီးကိုရွှေဘိုမင်းတရားကြီးနဲ့အနောက်နမ်မရော်မမြလီတို့ကမြန်မာတက်ကြွ1195ခုနှစ်မှာမွေးဖွားခဲ့တာပါ။အဲ့ဒီအချိန်တုန်းကရွှေဘိုမင်းလို့ခေါ်တဲ့တာယာဝရီမင်းကအိန်းနိုင်စံဘဝမှာပဲရှိပါသေးတယ်။နောက်ခါနန်းကိုတင်ပိုက်ပြီးတာယာဝရီမင်းရဲ့လို့ဖုံးမီနီလာထွန်းတောက်တဲ့အခါအိန်းတော်ပါဇနီးမမြလေးကိုအနောက်နန်းအရာပေးလို့တမီးတော်လေးကိုလည်းလှိုင်မျိုးကိုစားစီပါတယ်။ဒါကြောင့်လှိုင်မျိုးစားမင်းသမီးလေးလှိုင်ထိတ်ခေါင်တင်ဆိုပြီးအမည်တွင်ခဲ့တာပါ။ငယ်နမယတော့မဖွာကြီးလို့သိရပါတယ်။နန်းတော်ရဲမှာမွေးနန်းတော်ရဲမှာကြီးပြင်းခဲ့တဲ့လှိုင်းထိတ်ခေါင်တင်မင်းသမီးလေးရဲ့ဘဝဟာငယ်စဉ်ကတည်းကဝမ်းနဲ့ပူဆွေးမှုတွေနဲ့စတင်ခဲ့တယ်လို့ဆိုရပါမယ်။သူအသက်12နှစ်အရွယ်မှာမိခင်ဖြစ်သူမမြလေးဟာပြည်မင်းသားပုံကံမှုမှာကြံရပါတယ်ဆိုပြီးကွက်မြခံခဲ့ရပါတယ်။ကွက်မြခံရသူတွေထဲမှာမမြလေးအပြင်အနွယ်တော်တွေပါပါဝင်ခဲ့ပါတယ်။လှိုင်းထိတ်ခေါင်တင်မင်းသမီးလေးကတော့မင်းတုံမင်းကြီးရဲ့မိဖုရဲ့ကောင်းကြီးဖြစ်လာမယ်။စက်ကြာဒေဝီမင်းသမီးကြီးကအသက်ကိုအတဏှာခံပြီးကောက်ယူမွေးစားခဲ့တဲ့အတွက်ကံကောင်းထောက်မစွာကွက်မြတ်ခံရမယ့်အရှိကနေလွတ်မြောက်ခဲ့ရတာပါ။စက်ကြာဒေဝီမင်းသမီးလေးကလည်းအနေအထိုင်အစင်းအလျာရှိမွန်နဲ့လှိုင်းမျိုးသားမင်းသမီးလေးကိုအတော်ကလေးချစ်ရှာတယ်လို့ဆိုပါတယ်။မြမလေးကိုမျက်စိအောက်ကအပြောင်းမခံပဲပျော်မွေ့အောင်ချပါမယ်။လူမမဲလှိုင်းမင်းသမီးလေးကတော့မိခင်ပြန်လာမယ့်ရက်ကိုပဲမြည်တမ်းရင်းနေရှာပါတည်းစကြာဒေဝီမင်းသမီးကလည်းမမြလေးရဲ့အဖြစ်အပျက်တွေကိုပြောမထွက်တဲ့အတွက်ကြွယ်ဝှက်ချခဲ့ပါတယ်တဖြည်းဖြည်းနားလေစားပြုလာတဲ့အရွယ်ရောက်လာမှနန်းရွှဲအပြိုတော်ရီစီကနေမိခင်ရဲ့အဖြစ်အပျက်ကိုကြားသိခဲ့ရပြီးလှိုင်းမင်းသမီးလေးခမတုံ့လောက်ချောက်ချခဲ့ပါတယ်ငယ်စဉ်ကလေးဘွားကလည်းမိခင်ကိုမျှော်တွေးရင်တဆွေးဆွေးတမြင့်မြင့်နေထိုင်ရနားလေတက်စာအရွယ်မှလည်းအဖြစ်မှန်ကြောင့်ပူဆွေးလွမ်းဆွေးရနဲ့တနာစပွဲကောင်းတဲ့လှိုင်းထိတ်ခေါင်ကျန်လေးကိုစက်ကြာဒီဝီမင်းသမီးကြီးဟာအချိန်အတော်ကြာချုံမော့ဖြောင်းဖျားပြီးတရားပြခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းမှာတော့လှိုင်းထိတ်ခေါင်တင်ဟာမိခင်ကိုလွမ်းဆွေးမှုတွေအတွက်မေတော်မမြလေးရဲ့ရှောက်ရလန့်အတိုင်းစာပေနဲ့အမှုပညာအပေါ်စီးပူးခဲ့ပါတယ်မိခင်စီကအနုပညာဗီဇသွေးကိုအမွေရလိုက်တဲ့လှိုင်းထိတ်ခေါင်တင်ဟာကြပြလင်ကရေးသားချက်နဲ့အတူနန်းရွှဲမှာကြော်ကြားလာခဲ့ပါတယ်တော်ဝင်ဆန်သူပီပီထီးတန်နန်းတန်ကျန်ငန်းတန်နဲ့အကော့အညွတ်လှပစွာအချီအချာပိုင်နိုင်အောင်ရှေးဖွဲ့ထားတဲ့လှိုင်းထိတ်ခေါင်တင်ရဲ့အနုအရင်စာပေတွေဟာကောင်းမောင်ခေရဲ့စက်တည်ရှိလာတဲ့အနုပညာပြရုပ်တွေပါပဲဒါပြင်ဘောလေလို့အမည်ရတဲ့တချင်းစံတစ်မျိုးကိုလည်းလှိုင်းထိတ်ခေါင်တင်တီထွင်ဖန်တီးခဲ့ပါတယ်ဖန်တီးခဲ့ပုံကတော့မင်းနှုံမင်းလက်ထက်မှာအရွယ်ရောက်လာတဲ့လှိုင်းထိတ်ခေါင်တင်လေးကိုစက်ကြာဒေဝီမိဖုရားကြီးကအိမ်ရှိကနောင်မင်းသားနဲ့လက်ဆက်စီခဲ့ပါတယ်လှိုင်းထိတ်ခေါင်တင်တဲ့ကနောင်မင်းသားတို့ဟာငယ်စဉ်ကတည်းကချစ်ကြွဝင်ခဲ့ပေမယ့်လို့က
ကနောင်မင်းသားကြီးကတော့ကိုလောက်တော်ရင်းနဲ့သာပျော်ပါပြီးအချိန်ကုန်နေတတ်ပါတည်းဒါကြောင့်လဲချစ်သူမင်းသားကြီးအနေနဲ့သူ့အပေါ်မြစ်တာတက်ဝင်ပြီးသဘောလည်လာစေဖို့ကြပြာတွေလင်္ကာတွေရှေးသားခဲ့တာဖြစ်လို့သဘောလည်အဲဒီကနေမှတဆင့်တပြုတ်ပြီးဘောလည်လို့ဖြစ်လာခဲ့တာပါတညမှာတော့အင်းရှင်မင်းသားကြီးကနီလာခံကနေညနေတီအထိပြန်မလာလို့လှိုင်းထိတ်ခေါင်တင်မင်းသမီးလေးခမညာကနောင်မင်းသားကြီးကိုဗဟုစီသုံးချက်တီးတဲ့အထိစောင့်မျှော်ခဲ့ရရှာပါတယ်ဒီအကြောင်းကိုအနုပညာလက်ရည်ထက်တဲ့လှိုင်းထိတ်ခေါင်တင်ဟာစိန်ချူးကြညာလာရောင်တွေလင်းပါလို့မှန်ရွှေပရင်စီကမေခုမျောသုံးချက်စီရောရိုက်စော်လင်းတော်လို့အစချီပြီးအလွမ်းဘောလေတပုံရေးဆက်ခဲ့ပါတယ်။အဲ့ဒီဘောလေတခြင်းဟာလိုင်းထိတ်ခေါင်ကျင်ရဲ့လက်ရာများအနက်အထင်ရှားဆုံးတကွန်ဆိုင်တီးတခြင်းဖြစ်ခဲ့ပါတော့တယ်။တခါလေကနောင်မင်းသားကြီးရဲ့အစ်စ်ဆုံးစံပင်နကိုမင်းသမီးလျာလိုင်းထိတ်ခေါင်ကျင်စီကနေမျက်လေးစီတောင်းတဲ့အခါပိုဟတ်အသေးတကောင်ပါလာတဲ့အတွက်ကြူကြူပါအောင်မို့ပြီးဖခင်အရှင်မင်းကိုတိုင်ကြားခဲ့ပါတယ်။ဒါကြောင့်ကနောင်မင်းသားကြီးစိတ်လက်မကြည်မသာဖြစ်ခဲ့တော့တာပေါ့။ဒါကြောင့်လှိုင်းထိတ်ခေါင်ကျင်နဲ့ညစာထမင်းဝိုင်းမှာမကြည်မသာရှိကြပြီးဒေါသထွက်နေတဲ့ကနောင်မင်းဟာတဲငါဓာတ်နဲ့ပိုင်းလိုက်ရလို့ရေရွတ်ပြောဆိုပါတည်း။ဒီခါလှိုင်းထိတ်ခေါင်တင်ကအင်းရှိမင်းတကယ်စိတ်ဆိုးသွားတဲ့ကြောင့်သိတဲ့အတွက်နာဂဆက်တန်အစချီရဲ့မုံနှုတ်မာလာဘောလေကိုရှိသားခဲ့ပြီးအဲ့ဒီဘောလေမှာတော့မောင်တော်ကနောင်မင်းကသူ့အပေါ်ရာစမှန်ထားပြီးဓာတ်နဲ့ပိုင်းပစ်ဖို့ရရက်ဆက်ဆက်ကြံ့ရွယ်ချပေမဲ့သူ့ဘက်ကတော့အပြစ်မမြင်မဲကံကိုယ်သာပုံချလိုက်ကြောင်းရည်ညွှန်ရှိသားခဲ့ပါတယ်ဒါပေမဲ့ကနောင်မင်းကစိတ်မပြေတာကြောင့်လှိုင်းထိတ်ခေါင်ကျင်းကလည်းအမျက်တော်ရှာပြီးမနက်မိုးမလင်းခင်မှာပဲအဝတ်အစားတွေတင်လို့အိမ်တော်ကနေထွက်သွားခဲ့ပါတယ်။စကြာတီဝီမိဖုရားကြီးစီမှာခိုးလုံနေခဲ့ပြီးကနောင်မင်းသားအပေါ်စစ်စိတ်လွမ်းစိတ်ဝမ်းနည်းစိတ်ဒေါသစိတ်တွေရှင်ကဘောလေနဲ့ပတ်ပြိုးပေါင်းများစွာကိုတနာစွေရေးသားခဲ့ပါတယ်။လှိုင်းထိတ်ခေါင်ကျင်အိမ်တော်ကထွက်သွားကြတဲ့ကနောင်နာရပြီးလွမ်းဆွနေတဲ့ကနောင်မင်းသားကြီးဟာသူ့အတွက်ဆက်ဆူထားတဲ့တခြင်းတွေကိုကြားတဲ့အခါလက်အောက်ခံမောင်မောင်ဘကိုခေါ်ယူပြီးဖူးတွေးလက်တင်ဘောလေကိုရှင်းတာပြီးတော့လှိုင်းထိတ်ခေါင်ကျင်ထံတင်ပို့ဆက်သစေပါတယ်။မကြမီမှာပဲဘောလေတို့ရဲ့ကျေးဇူးကြောင့်သာမကဘယင်းနဲ့မိဖုရားကြီးတို့ရဲ့တိုက်တွန်းမှုတွေကြောင့်လှိုင်းထိတ်ခေါင်ကျင်ဟာအိမ်တော်ပြန်ဆန်နေပါတည်းကနောင်မင်းကိုရိုင်းကဘောရင်နဲ့လာကြူတယ်လို့သိရပါတယ်ကနောင်မင်းလိုတိုင်းပြည်ရေးရာနဲ့စစ်မှတ်ရေးမှာပဲအာယုံချားတဲ့လူတော်လှိုင်းထိတ်ခေါင်တင်ရဲ့ဘောလင်နဲ့အကွန်အညွတ်နေရဖန်ဆာနိုင်နားဝေအောင်ပြောဆိုနိုင်နေဆိုတာနေတဲ့စွမ်းပကတော့မဟုတ်ပါဘူးဒါရင်မကသေးပဲလှိုင်းထိတ်ခေါင်ကျင်ဟာနန်းရွေဝှထုရှိကြီးနှစ်ပုတ်ဖြစ်တဲ့ဝီဇယကာယီနဲ့အိန္ဒာဝန်သားတို့ကိုလည်းရှင်းသားခဲ့ပါသေးတယ်။နန်းမှုနန်းရနဲ့ထောင်းစီလာတဲ့ဇလန်းဆက်ကွက်တွေကြောင့်အဲ့ဒီဝှထုနှစ်ပုတ်စလုံးဟာနန်းတွင်သူတွေအကြာကြောကြားခဲ့ပြီးအပိုင်းသစ်ဖက်ရဖို့အတွက်တောင်ရှင်းတဖို့ဖို့စောင့်မျှော်ခဲ့ရတယ်လို့ဆိုကြပါတယ်။1866ခုနှစ်ဩဂုတ်လ2ရက်နေ့မြင်ကုန်းမြင်းခုံတိုင်အရေးအခင်းမှာတော့ကနောင်မင်းသားကြီးကွယ်လွန်ခဲ့ပါတယ်လှိုင်းထိတ်ခေါင်ကျင်ရဲ့ဘဝဟာစတင်ကြီးပြင်းလာကြတဲ့ကသွေးစွန်းတဲ့အဖြစ်နဲ့တိုးခဲ့ရသလိုအခုလည်းသူ့ရဲ့လင်းတော်မောင်တယောက်လှုပ်ကြံခံရလို့တည်ဆုံးခဲ့ပြန်ပါပြီThank you.
အင်းရှိစံမရှိတော့တဲ့နောက်သူမရဲ့ဘဝဟာတာမန်မင်းသမီးဘဝကိုနှိမ့်ချညာချင်းရောက်ရှိသွားခဲ့ပါတယ်။သူ့ရဲ့သားတော်လေးထန်းတပင်မင်းသားဟာလေနှိမ့်ချညာချင်းဆိုသလိုတာမန်မင်းသားဘဝကိုရောက်ရှိလို့သွားခဲ့ပါပြီ။သူတို့တာမီရဲ့ဘဝရှိရေးဟာလေရှေးရှောင်မသေးကြမရေရောမှုတွေဟာစောင့်မျှော်လို့နေပြီဖြစ်ပါတယ်။ကြေကွဲမှုထိတ်လန့်စိုးရိမ်မှုတွေနဲ့ကြီးပြင်းလာခဲ့ရတဲ့အမျိုးသမီးစာဆိုရှင်လှိုင်ထိတ်ကောင်ကျင်းဟာ1895ခုနှစ်သက်တော်42နှစ်အရွယ်မှာပဲကံတော်ကုန်ခဲ့ရရှာပါတယ်။ဒါတော့ထန်းတပင်မင်းသားလေးလေတီဘောပရင်နန်းတက်တဲ့အခါထောင်အတွင်းမှာပဲဖမ်းဆီးတပ်ဖြတ်ခံခဲ့ရပါတယ်။ဒါကြောင့်ထူးချွန်လာတဲ့လှိုင်ထိတ်ကောင်ကျင်းရဲ့အမှုပညာမျိုးဆက်စီစဉ်မှုကတော့ရှင်းနာစရာပဲရှက်တန့်သွားခဲ့ရပါတော့တယ်။ပရိသတ်ကြီးရေဒီကနေ့မှာတင်ဆက်ပေးသွားခဲ့တာကတော့ကုန်းမောင်ခေတ်ထဲကထင်ရှားကျော်ကြားလာတဲ့အမျိုးသမီးစာဆိုရှင်လှိုင်ထိတ်ခေါင်ကျင်ရဲ့ဘဝဆက်ကြောင်းလေးပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားတဲ့ရာဇဝင်နဲ့ရအဋ္ဌိယအစီအစဉ်လေးကိုအားလုံးပဲကျေးဇူးနဲ့သဘောကျလိမ့်မယ်လို့ယုံကြည်ပါတယ်။နောက်လဲဒီလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်မှာမို့စောင့်မျှော်နှဆက်ပေးကြပါအောင်နော်။